ကမ္ဘာကြီးဟာဘီလီယံနဲ့ချီတက်တန်းရှိနေပြီဖြစ်သလိုပထဝီဆိုင်ရာပြောင်းလဲမှုတွေတရှိတွေကြောင့်ပြောင်းလဲမှုတွေအများကြီးကြုံခဲ့ရပြီဖြစ်ပါတယ်။ဒီမှာတော့ကမ္ဘာပေါ်မှာအထူးဆန်းဆုံးမြေမျက်နှာသွင်းပြင်တွေအကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာ။ ワイドモグローバルケーブルニュージーランド。ニュージーランドမှာသူများနဲ့မတူတဲ့နေရာတွေအများကြီးရှိတာကြောင့်ခရီးသွားတွေမဖြစ်မနေသွားရမယ့်နိုင်ငံစည်းဝင်နေတာပဲဖြစ်ပါတယ်။အဲ့ဒီထဲမှာမှာနယူးဇီလန်မြောက်ကျွန်းမှာရှိတဲ့ワイドモグーကတော့အထူးခြားဆုံးဖြစ်မှာပါ။ဒီဂူထဲမှာနယူးဇီလန်မှာပဲရှိတဲ့ဂလိုဝမ်တီကောင်တွေရှိနေပြီးတဘာဝအတိုင်းအလင်းရောင်တွေထုတ်ပေးတာကြောင့်ဂူထဲမှာ LED မီးတွေတက်ထားလို့မြင်ရပါတယ်။ワイドモグーကရူရာကာရီလက်ကီစထရိုက်တူမူတူမူဂူရင်းနဲ့တဆက်သေးဖြစ်ပြီးတော့ဒိုခီနဲ့ဝင်ခွင့်ပြုထားပါတယ်။ဂူထဲမှာအဲဘိုင်တို့ဖြစ်နေတဲ့ဂူအောင်ပေးရွက်စိတ်တွေရှင့်တွေလည်းရှိကြပါတယ်။ချင်းတကောင်လောက်ပဲရှိတဲ့ဂလိုဝမ်တီကောင်တွေဟာတကယ်တော့တီကောင်မဟုတ်ပဲတာလောင်တစ်မျိုးဖြစ်ပါတယ်။သူတို့ရဲ့အလင်းရောင်ကိုအမဲလိုက်ဖို့အတွက်အသုံးချကြတာဖြစ်
Paris, China. The UP UNESCO Zoo, Kumi Mugani, other Chow Mai, Kwa Wir and Yama, Shilin Chow Do Osir and Yarku Shibari. Mindy Angaze Pale, Jere Arinyama, Tong Chow Tiny and Yaji Shinia Pippi, Don't at Tulona Chow Do Osir and Nemeguya Tara Pippari. Diniama, Longer and Nit Tan Yane Chironga, Jigan Kushike Bubi, Tong Chow Rigo Taisa Tora Chow, Akulu Chow Tiny Pippo Larava. Chow Tiny Ga, Nit Tan Mount Nia Kunasela Tatan Shinibi. တော့ရဲဆွဲဆောင်ရနေရာတစ်ခုလည်းပဲဖြစ်ပါလိမ့်ကြီးသမားနေရာတိုင်းကတပ်ပုံရိုက်ချင်းစရာကောင်းတယ်လို့ကမ္ဘာမွေနေ့ဖြစ်လေတတ်မှတ်ခံထားတာဖြစ်ပါလိမ့်ဒေသခံတွေကတော့အရှိမာဆိုတဲ့ကောင်မလေးတယောက်ချစ်သူနဲ့လက်ထပ်ခွင့်မရလို့ကြောက်တုံးဖြစ်ပြောင်းလဲသွားတာလို့ယုံကြည်ကြပါလိမ့် Ethiopia Kabaji, a two jar in Yanavianema, Joda, a Sanson, Tabawa, Yanaviango, Piava, Sueno, Ethiopia, Janakin, Yebu Sangue, Piavalime. Kabam Yelaji, Tongu, Poma, Tishinaviro, Miram Pau, Quelli, Shir and Yalepia Pari. Mind Liram Pale, Jebido, Pinle Jimenevi, out Pilia, the same machine Yama. Kabawaga, a Puzoni Alepiedlo, Anaga, Miram Choirija, Pubido, Pubinzi Bari. Salfang Widi, Yalo Naja, Lune Taimu, Matine, Niarku Pianibi. Tiniama Tashi, Shinta Nayare, a Chowing Ule, Lila, Nijara Pipari. Aduziwa Tashi, Tiniama Shinta Nayaja, Jodari Shinta Naimo, Kavalumu, Joda Kulon Shizia, Malobus Rago, Pomo Tinshazi Bari. Jeju Island Lava Jubes, South Korea. Korea Tomai Kano Kayurane, Maisha, Kwama, Jeju Sure, Miran, Jon Kushi Bari. Korea Jonesway, a Jizong down Pite, Halasan down Shinid, John Kupiabiro, Ari Halasan down Ale, Midon de Kupiabari. Anima Midon Tonga Chause Lau Shinibi, now so Midon Pau Quegere Chinga, Ningarong Javilu, Kaman Tabari. Dame Jomoma, Midon Pau Quemuya Chia Layari, Janis Epiro, Choi Pionu Nameya Tare Kuga, Doris Trija, Luthi Amyazo Niara Kuba. Choi Burijan Pippo, Jane Kere, Hong Long Pau Kuji Riga. Kaidari and Yajigo Swissau near Alepia Party. Today, the Ritual, Miran John Lila and I met a Gondoni at Chilabido, Miran Pau Gwen Murigura, Jutin Kaman I Melu, Jungi Tabari. Cano Crystalis, Colombia. That time you look Tinsa Kayare, Colombia Ga Cano Crystalli Mieha, a Togo Name Gibari. Akura Colombia Sitaka, Anama Shire, Lamascara Mugo, Kaide Twala Ye Bahu Jepi, and Piane P Tabari. Mijamima Piode, Margarina Clavagira Ji out Pinijan, Mioga, Ani, Awa, Anet, a piane, a sayon pip down there, your no toara pipari. Aripin Pabu Sui, Jebu Jane, Neon Yashimuga, Quati, Pinibu, Luari. Dimiko, Tabawa, Winipi, Tamakawe, Pitabi, Mijaminga, Pinigule, Tainting Tabari. A Pinu Matiga, or the Nego Lutniabe, Lepa Queen Shima Pipi. Nebugan Krimne, Insamakai Sevigo, Lane Hile, Jire Singwin Pima Mobau. Davi and Ama, my people Gule, Longa Quimabu, Tabulu Diabari. Brito Moreno Glacier, Patagonia. Patagonia Sura, Tau America, Tau Mighty Dapipido, Argentina, Chile, Neza Mashibari.
Antarctica တိုင်းရဲ့ အနီးဆုံး ကုန်းမကြီး ဖြစ်တာကြောင့် ရေခဲနေတတ်ပါတယ် Argentina ဘက်မှာဆိုရင် Frito Moreno ရေခဲဆောင်ကြီးရှိတာကြောင့် ခီးသွားတွေအမြင့်လာရောက်တတ်ကြပါတယ် 19 မိုင်ရှည်ပြီးတော့ 98 မိုင်ပတ်လည်ကျဲတဲ့ ရေခဲတောင်ကြီးက 958 ပေထူထဲပါတယ် ကမ္ဘာပေါ်ကတတိယအကြီးဆုံးရေကြိုကန်ဖြစ်တဲ့ Patagonian ရေကန်နဲ့ ထိစပ်နေတာလည်းဖြစ်ပါတယ် အနီးနားမှာလည်း ရေခဲဆောင် 48 ခုရှိနေပြီး ကံကောင်းနေဆိုရင်တော့ ရေခဲဆောင် နံအကြီးတွေပြိုကျတာကိုမြင်ရနိုင်ပါတယ် အမြဲတမ်းဖြစ်လေ့ရှိတဲ့မြင်ကွင်းမဟုတ်ပေမဲ့ အရန်ကိုလှပတဲ့မြင်ကွင်းတစ်ခုလည်းဖြစ်ပါတယ် အခုဆိုရင်အနီးဆုံးမြို့မှာ နိုင်ငံတကာလေဆိပ်ကိုစောက်လုပ်ထားပြီး ခရီးသည်အများပြားဝင်ရောက်နေကြပြီဖြစ်ပါတယ် Devastawa, Wyoming လွန်ခဲ့တဲ့နှစ်ပေါင်း 225 သန်းနဲ့ 195 သန်းကြားကာလ Wyoming အရှေ့မြောက်ပိုင်းမှာ ပင်လယ်ကြီးတစ်ခုရှိခဲ့ပါတယ် အဲဒီပင်လယ်ကြောင့်ပထဝီမြေမျက်နှာသွေးမြင်တွေပြောင်းလဲလာပြီး နက်ဆိုးတာဝါလို့နာမည်ရတဲ့ကြောက်တာဝါကြီးကအထူးခြားဆုံးဖြစ်လာပါတယ်။1968ပင်မြင့်ပြီးတော့အရင်ကမီးတောင်တစ်ခုဖြစ်နိုင်ခြေရှိတယ်လို့ယူဆနေကြပါတယ်။အနီးနားကလွင်ပြင်ဒေသပဲဖြစ်နေတာကြောင့်အဲဒီကြောက်ဆောင်ကြီးကိုအဝေးကြီးကနေလည်းမြင်နေရပါတယ်။1900ချောက်မှာသမရရိုးစဗဲကအမျိုးသားအစ်အမွေနှစ်ဖြစ်သတ်မှတ်ခဲ့ပါတယ်။အမေရိကမျိုးရင်းဒေသတွေအတွက်ဒဏ္ဍာရီတွေအများကြီးရှိခဲ့သလို 1969မှာတော့ပိုစတာထဲမှာတော့ပါလာခဲ့ပါတယ်။အဲ့ဒီချိန်ကစပြီးတော့လာရောက်လဲပတ်သူတွေများပြားလာခဲ့သလိုအခုဒီလဲတနစ်ကိုခရီးသွား၄သိန်းလောက်လာရောက်လျက်ရှိနေရပါ။ဟုတ်ကဲ့ပါ။အခုတင်ဆက်ပေးခဲ့တာကတော့ကမ္ဘာပေါ်မှာအထူးဆန်းဆုံးမြေမျက်နှာသွေးမြင်တွေအကြောင်းပဲဖြစ်ပါတယ်ခင်ဗျာ။စောစောလေးလေးကိုကြည့်စုပေးကြတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်လို့ပြောရင်းနဲ့ပဲနောက်နေ့မှပြန်လဲဆု